ကတော့ဒူဘိုင်းကနေလာလို့ရင်သူကဒီနေရာမှာအရင်စိုက်ကြတာပေါ့နော်ဒါကတော့ကားလေးဆောက်နေဟိုကြည့်တီကြီးဟိုပြောတီပြောပေါ့သူတို့ရဲ့နှစ်ဆန်းကားလေးနဲ့တော့စထွက်ပါပြီခုံနာကတော့စကောတဲ့နောက်စလုံးဒီထဲလိမ့်နေလို့ပါပဲကြည့်ပါဦးကဲကျွန်တော်တို့နားမဲ့ကန့်ကိုရောက်ပါပြီ view ကတော့ညနေပိုင်းရောက်တာဆိုတော့နေဝင်စီးစာလေးပေါ့ဒါလေးကကျွန်တော်တို့ညကျရင်ကြည့်ရမယ်အနာတိတ်မဲ့နေရာလေးပါလားကတော့တစ်ပတ်ပဲစီးလိုက်ရတယ်ဗျလားစီးပြီးတော့ပျော်နေတဲ့ရုပ်လေးပေါ့ပြီးရင်တော့တဲတောင်ကုန်းပေါ်ထက်တက်တယ်ပြီးရင်ဟိုပြတီပြဟိုရှိုးဒီရှိုးပေါ့ဗျာအနောက်မှာဝဲရုံဖြူနေလူကတဲပေါ်ထိုင်ဘာလို့မှမသိကောင်းကင်ကလင်းပြန်ကြီးကို background ထားပြီးလမ်းလျှောက်တာပေါ့ဗျာမကျင်တဲ့ချက်တွေရှိတာကိုတဲပုံကိုပြစ်ကန်ပြစ်လိုက်ခဏနေအနာတိတ်မှကြည့်ရတော့မယ့်နေရာလေးပေါ့ဗျာစလိတ်ကအရန်တောက်ချင်ပြန်အောင်လေးကအရန်တိုက်တော့မိချစ်ချရတဲ့ဆိုင်လေးကကြည့်ပါအောင်ဗျာစိတ်ညစ်စရာလေးတွေရှိတော့စလိတ်ငွေနဲ့မှုတ်ထုတ်လိုက်လောကကြီးအကြောင်းတွင်စလိတ်တော့တာတကယ်မိုက်တယ်ဗျာဒါလေးကခဏနေကြည့်ရမယ်အနာတိတ်မှနေရာလေးပါကော်ဖီနဲ့မတည့်တော့နွားနို့လေးကိုတောက်ရင်းနဲ့ပဲဒါကတော့ကျွန်တော်တို့စားတောက်စားဖို့အတွက်တန်းစီနေတာပါဗျရလာခဲ့ပါပြီအမဲသားလုံးကြော်နဲ့အကြော်လေးရောရလာခဲ့တယ်ဗျလေးရောကျွန်တော်တို့အစားအသောက်နောက်တစ်ချိန်တန်းစီတာပါဗျသူတို့ကဘူဖေးဆိုတော့ထည့်ရတော့အကုန်ထည့်ခဲ့တယ်ဗျရှယ်ဆွဲပြီးလေအကျော်လေးတွေနဲ့ကြက်သားဟင်းလေးနဲ့ဆွဲပြီးလေဗျာ
Don't say goodbye. All we need is one night tonight. Close your eyes and in the lights. All we need, one night into love. ကဲအခုဆိုလူတွေမရှိတော့ပါဘူးအကုန်လုံးကပြန်ဖို့ကားတွေလာကြိုတော့စောင့်နေပါတယ်ဝုန်းထဲမှာကြတော့ပူအပြင်ကြတော့အေးလို့ကြည့်ပါအောင်ရုပ်ကိုကားလဲလာကြိုပြီးဆိုတော့ကျွန်တော်တို့အခုဆိုပြန်နေပါပြီကဲကျွန်တော်တို့ကားထားတဲ့နေရာကိုကူရောက်ပါပြီအဆုံးထိကြည့်ပြီးလို့အားလုံးကိုကျေးဇူးတင်ပါတယ်